အားလုံးပဲမင်္ဂလာပါ။ Advanced Easy Online Class Tutorial 25ကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့မှာတော့ကျွန်တော်ဗားရီသင်ပေးမလဲဆိုတော့ Financial Function အကြောင်းကိုသင်ပေးမှာဖြစ်ပါတယ်။ဒီ Financial Function မှာဗားရီလေ့လာရမလဲဆိုတော့ကျွန်တော်တို့ PND, IBND, PPND ဆိုတဲ့ Function တွေအကြောင်းကိုလေ့လာရမှာဖြစ်ပါတယ်။ဟုတ်ပါပြီ။ဆိုတော့ကျွန်တော်တို့ Excel လေးကိုဖွင့်လိုက်ရအောင်။ဟုတ်ပြီ။အဲ့လို့ဆိုတော့ကျွန်တော်တို့ Excel ကိုရောက်ပြီပေါ့နော်။Excel ရောက်ပြီဆိုတဲ့အခါကျွန်တော်တို့ကဒီမှာ PND, IBND, PPND အကြောင်းကိုလေ့လာမယ်နော်။သူကဘယ်နေရာမှာသုံးတာလဲဆိုတော့ကျွန်တော်တို့ကနေပြီးတော့ချင်းငွေတွေနဲ့ပတ်သက်လို့လုံးနေနဲ့ပတ်သက်လို့ကျွန်တော်တို့ကနေပြီးတော့နော်အတွုံနှုံးတွေတွက်ချက်တဲ့အခါနော်။နောက်တိုးရင်ပေါင်းတွက်ချက်တဲ့အခါနော်။နောက်ပြီးတော့အရင်သီးသန့်ဘလောက်ဖြတ်သွားလဲဒါတွေပေါ့နော်အရင်တည်တံဘယ်လောက်ဖြတ်ရမလဲဘယ်လောက်ကောက်ရမလဲဒါတွေသိရှင်းတဲ့အခါမှာကျွန်တော်တို့သုံးတာပေါ့နော်သူရဲ့ရေးပုံရေးနည်း sentence ကတော့ပထမဆုံး PND ကိုအရင်ကြည့်ကြမယ် equation PND rate MPR MPER PV FV type ဆိုပြီးရှိတယ်ပေါ့ကျွန်တော်တို့ဒီနေရာမှာ rate ဆိုတာကတော့ဒါကျွန်တော်တို့ဒါကိုယ့်ရဲ့နော်ဘဏ်တော့မဟုတ်ပေါ့နော်ရှားပွဲစည်းတစ်ခုခုပေါ့ micro finance ကနေပြီးတော့ကိုယ့်ရဲ့ဒီယူတဲ့ပစ္စည်းပေါ်မှာပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ကလုံးလို့ OD လို့ယူရဲဆိုလို့ရှိရင်လည်းကိုယ်ယူတဲ့ငွေပမာဏပေါ်မူတည်ပြီးတော့ကောက်ခံတဲ့ rate ကိုပြောတာပေါ့နော်ဒါ rate ကတော့ရှင်းတယ်ဟုတ်ပြီနော်နောက်အဲ့ဒီမှာ rate ဆိုတာကျွန်တော်တို့ကဒီနေရာမှာ annual interest rate ကိုပြောတာပေါ့နော်တစ်နှစ်စာလုံးအတွန်းနှုန်းကိုပြောတာပေါ့ဟုတ်ပြီ now MPER MPER ဆိုတာဘာပြောရလဲဆိုတော့ကျွန်တော်တို့က number of payment လို့ပြောတာเนาะ number of payment ကိုပြောတာပါကျွန်တော်တို့အချိန်ရေဘယ်လောက်စုစုပေါင်းတွင်းရမလဲပေါ့အဲနောက်တစ်ခုကကြတော့ကျွန်တော်တို့ကနေပြီးတော့ PV ဆိုတာရှိတယ် PV ကကြတော့ဘာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ present value လို့အဓိပ္ပာယ်ရတယ်เนาะ present value current value ပေါ့เนาะလက်ရှိကျွန်တော်တို့ယူလိုက်တဲ့ကျွန်တော်တို့ဘဏ်ကဖြစ်ဖြစ်နော် micro finance ကဖြစ်ဖြစ်ယူလိုက်တဲ့ဒီငွေကြေးပမာဏကို present value လို့ခေါ်တယ် okay အဲနောက်တစ်ခု FV FV ကကြတော့ကျွန်တော်တို့ option နဲ့ဖြစ်တယ်သူကောရိုက်ဆရာမလို့နော်သူကမရိုက်ဘူးဆိုလို့ရှိရင်သူ့ရဲ့ default အားဖြင့်ကျွန်တော်တို့က zero လို့ပဲပေါ်ပြမှာဖြစ်တယ်နော် FV ဆိုတာ future value တနည်းအားဖြင့် cash balance ပေါ့ကျွန်တော်တို့နောက်ဆုံး last transaction လုပ်တဲ့အခါမှာ cash balance နော်ဘလောက်ကြံမလဲပေါ့နော်အဲ့ဒါကိုသိရှင်တဲ့အခါမှာနော်လုပ်ပါလေဒီကောင်က option နဲ့ဖြစ်တယ်သုံးစရာမလိုဘူးပေါ့ဟုတ်ပြီနော်ကျွန်တော်အဲ့လို့ဆိုတော့ဒီ PND ကကျွန်တော်တို့ကနေပြီးတော့ interest အတိုးနှုန်းရောနော် interest အတိုးနှုန်းရောကျွန်တော်တို့ကနေပြီးတော့အတိုးနှုန်းရောကျွန်တော်တို့ရဲ့ capital ပေါ့နော်ကျွန်တော်တို့ရဲ့အရင်ရောဘလောက်ဖြတ်တယ်ဆိုတာကိုတွက်ဖို့အခါမှာကျွန်တော်တို့သုံးတယ်ပေါ့ဟုတ်ပြီကျွန်တော်တို့ဒီမှာသုံးနှစ်ဆက်ပေါ့time period က3 year ပေါ့ကျွန်တော်3နှစ်ဆက်ရမှာပေါ့เนาะ3နှစ်ပေးထားတယ်ပေါ့ကျွန်တော်တို့ဘဏ်နဲ့ပဲနိုင်ရှင်ပြီးပြောလိုက်မယ်3နှစ်ပေါ့ဘဏ်ရဲ့တိုးနှုန်းကတစ်နှစ်ကိုကျွန်တော်တို့7300ခိုင်နှုန်းပေါ့เนาะဘဏ်ရဲ့တိုးနှုန်းက7300ခိုင်နှုန်းဒါအခု covid ကာလနောက်ပိုင်းအပြောင်းလဲလေးရောရှိနိုင်တယ်ပေါ့เนาะဒါကျွန်တော်ဘဏ်မှာလုပ်ခဲ့တော့ဆိုတာ7300ခိုင်နှုန်းဖြစ်ပါတယ်เนาะ covid မဖြစ်ခင်ချိန်ဒီဟုတ်ပြီကျွန်တော်တို့7300ခိုင်နှုန်း period က3 year နော် HP ဆိုရင် 8% ပေါ့ဟုတ်ပြီအဲ့လိုဆိုတဲ့အခါကျတော့ဒီမှာ number of payment ဒါဆိုလို့ရှိရင်3နှစ်ဖြစ်တဲ့အတွက်ကျွန်တော်တို့က3နှစ်ဆိုတော့36လပေါ့ present value ကျွန်တော်တို့ယူမှာဘယ်လောက်ယူမှာလဲဆိုတော့ dollar 1000ယူမှာနော် dollar 1000ရှိမှာပေါ့ဟုတ်ပြီအဲ့လိုဆိုကျွန်တော်တို့တွက်ကြည့်ရအောင်တွက်တဲ့အခါမှာတော့ကျွန်တော်တို့ဒီမှာရှင်းပါတယ်နော်တွက်တဲ့အခါမှာကျွန်တော်တို့ကနေပြီးတော့ရှင်းတယ်ဒီမှာပထမဆုံးကျွန်တော်တို့ကနေပြီးတော့ဘာလုပ်မှလဲဆိုတဲ့အခါကျတော့ rate တယ်နော် rate ဆိုတဲ့အခါမှာကျွန်တော်တို့က7300ခိုင်နှုန်းဆိုပြတဲ့အတွက်73ကိုဆက်လက်မှတ်လိုက်ဒါပေမဲ့ဒီကောင်ကကျွန်တော်တို့ကတစ်နှစ်စာပေါ်ကောက်တဲ့လုံလုံဖြစ်နေတယ်ဒလားချင်းအတွက်ကိုလိုချင်တဲ့အတွက်ကျွန်တော်တို့ကနေ72နဲ့စားပေးလို့ဒါကတော့လွယ်ပါတယ်ကျွန်တော်တို့ function အကြောင်းနေပြောနေလို့ပါနော်ကျွန်တော်တို့ဘန်ပါဆိုရင်တော့ calculator လေးနဲ့ကောက်တွက်လိုက်ရင်ဒါပြီးသွားပြီ okay ဟုတ်ပါပြီအဲပြီးရင်ကျွန်တော်တို့ comma ခံတယ်ပေါ့MPER number of payment နော် number of payment ကဘယ်လောက်လဲဆိုတော့ကျွန်တော်တို့ဒီမှာ36ပေါ့ okay number of payment က36တဲ့ဟုတ်ပြီနောက်ကျွန်တော်တို့ present value တဲ့ present value ကကျွန်တော်တို့ dollar 1000ရှေ့တာတယ် okay
ပြီးတော့ကျွန်တော်တို့မလုပ်မလဲဆိုရင်လက်သက်ကွင်းပိတ်ပြီးတော့ under ခောက်လဲရတယ် control under နှိပ်လိုက်လဲရတယ် okay အဲကျွန်တော်တို့ဘယ်လောက်ပေးရမလဲဆိုတော့336ဒေါ်လာ 336.94 ကျွန်တော်တို့ဒေါ်လာသွင်းရမှာဖြစ်ပါတယ်အဲအတိုးပါပါအရင်းပါပါပေါ့နော်ကိုယ့်ရဲ့ဒီ capital ပါနှုတ်သွားမှာဒါဆိုရင်ကျွန်တော်တို့က PND ကိုသုံးတယ်ပေါ့အဲကျွန်တော်တို့ကနေပြီးတော့အဲမဟုတ်ဘူးကျွန်တော်တို့ကဒီကျွန်တော်တို့ကဒီဟိုဟာ interest ပဲသိရှင်တယ် interest ကျွန်တော်တို့ဒါဘယ်လောက်ဖြတ်သွားလဲနော် interest ဘယ်လောက်ဖြတ်သွားလဲ interest ဘယ်လောက်ဖြတ်သွားလဲကျွန်တော်တို့သိရှင်လို့ရှင်တော့လွယ်ပါတယ်ကျွန်တော်တို့ကနေပြီးတော့ဒီကောင်မှာဘာလေးပါလာမလဲဆိုတော့ PDF ဆိုတာလေးပါလာမယ်ပေါ့နော်နော် PDF ဆိုတာလေးပါလာမယ်ကျွန်တော်တို့စောင်းနာလို့ပဲအဲဒီထီအတူတူပဲကျွန်တော်တို့ rate ကိုဆက်နေနဲ့စာမယ်ပြီးလို့ရှိရင်ကျွန်တော်တို့က PR PDF ဖြစ်တဲ့အတွက်တွဲကိုဆက်လက်မှန်မယ်ပြီးတဲ့အခါမှာပေါ်မှာ number of payment က36ပြီးတဲ့အခါမှာကျွန်တော်တို့ကနေပြီးတော့ present value ကဒလောက် okay ကျွန်တော် control ရဲ့ under ရဲ့ခောက်လိုက်မယ်အဲ့လို့ဆိုတော့86အဲ79.57 ဒေါ်လာရပါတယ်ဒါအတိုးပေါ့နော်ဟိုဒလစာဖြတ်သွားတဲ့အတိုးပေါ့နော်ဟုတ်ပြီဒလာစာဖြတ်သွားတဲ့အတိုးပေါ့ဟုတ်ပြီနောက်တစ်ခုကြည့်မယ်နောက်တစ်ခုကကျွန်တော်တို့ဗာလဲဆိုတော့ payment ကျွန်တော်တို့ကနေ payment ကို principal เนาะဒီလက်ရှိကိုယူထားတဲ့ capital principal ပေါ်မှာမူတည်ပြီးတော့เนาะသူကဘယ်လောက် pay ရလဲပေါ့เนาะဘယ်လောက်လုပ်သွားလဲဒါကိုသိရှင်တဲ့အခါမှာ PPND ကိုကျွန်တော်တို့သုံးတယ်ပေါ့เนาะအဲ့ဒီမှာသုံးတဲ့အခါမှာလဲကျွန်တော်တို့ကဒီရှေ့ပိုင်းကတော့အတူတူပဲ rate ကိုကျွန်တော်တို့က set နဲ့စမ်းအနေနဲ့ကျွန်တော်တို့စာမယ်ပြီးလို့ရှိရင် PDF မှာကြတော့ကျွန်တော်တို့ကထွဲကိုရေးမယ် PDF မှာကျွန်တော်တို့ကထွဲကိုရေးမယ်ရေးတာအတူတူပဲเนาะ number of payment မှာကျွန်တော်တို့36ကိုရေးမယ် number of payment မှာ36ကိုရေးမယ် present value ကဒီမှာကျွန်တော်တို့ကနေပြီးတော့1000ဟုတ်လား1000ဖြစ်တဲ့အတွက်ကျွန်တော်တို့ P10 ကိုဆက်လက်မှတ်တယ် okay အဲ့ဒါဆိုတော့ဘာရလဲဆိုတော့ကျွန်တော်တို့259.39ဒေါ်လာဒါကျွန်တော်တို့ principal ရဲ့ဒါ payment ပေါ့နော်ကျွန်တော်တို့ဒါ capital တွေရ payment ကိုပြောတာဖြစ်တယ်ဟုတ်ပြီနော်ဒါဆိုရင်မှန်လားမမှန်လားဆိုတာကျွန်တော်တို့စစ်ကြည့်ရင်လွယ်လွယ်လေးစစ်လို့ရပါတယ် equation ဒီအတိုးနှုန်းသီးသန့်ရဲ့အတိုးနှုန်းသီးသန့်ရဲ့ဒီเนาะ capital တွေကဖြတ်သွားတဲ့ပတ်စံရဲ့ဒီနှစ်ခုသီးသန့်ကိုပေါင်းလိုက်ပေါ့ပေါင်းလိုက်ရင်ဒီမှာဒီနှစ်ခုစလုံးအတိုးနဲ့အရင်းနဲ့ဖြတ်သွားတဲ့ဒီတိုးရင်းပေါင်းပတ်စံနဲ့ဒီမှာပေါင်းထားတဲ့ပတ်စံနဲ့အတူတူပဲဒါဆိုရင်ကိုယ်တွေတွက်တာမှန်တယ်ပေါ့ဒီပြပါတယ်အဲကျွန်တော်တို့ဘယ်လောက်ကြံသေးလဲပေါ့ဘယ်လောက်ကြံသေးလဲသိချင်ရင်တော့ကျွန်တော်တို့ကဒီမှာရှင်းထားတာတလောက်เนาะအခုလက်ရှိဒါဆက်ပြီးတဲ့ပတ်စံပေါ့เนาะဒီမှာကတော့ပြန်မြကျွန်တော်တို့ကနေပြီးတော့ဒါ payment principal တွေက payment 250ခွန်တက်သမာ3ခွန်ပေါ့အဲဒီဒီနေရာမှာတခြားတန်ဖိုးလည်းဖြစ်နိုင်တယ်ပေါ့ဟိုကကျွန်တော်တို့ဘန်ပါဆိုလို့ရှိရင်3လတစ်ခါအတိုးဖြတ်တယ်ပေါ့เนาะ3လတစ်ခါအတိုးဖြတ်တယ်အဲဒါကိုက3လဆက်ပြီးတာလည်းဖြစ်ကောင်းဖြစ်နိုင်တယ်6လဆက်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်เนาะတနည်းဆက်ပြီးတာလည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ကသိရှင်လို့ရှိရင်လွယ်လွယ်လေးရဒီ present value ကနေကျွန်တော်တို့ဆက်ပြီးတဲ့ပမာဏပေါ့နော် payment on principal ကိုကျွန်တော်တို့ကနှုတ်လိုက်လို့ရှိရင်ရတယ်ပေါ့ okay ဒီ equation လေးထုတ်လိုက်မယ်ကျွန်တော်တို့ present value ကနေဘာကိုနှုတ်မှာလဲကျွန်တော်တို့ဆက်ပြီးတဲ့နော် payment on principal ပေါ့နော် payment on capital ကိုနှုတ်လိုက်လို့ရှိရင်ကျွန်တော်တို့ရတယ်ဒါဆိုရင်ဒီလောက်ကျန်သေးတယ်ပေါ့ okay ဒါဒီလောက်ကျန်သေးတယ်ဒါကတော့ကျွန်တော်တို့ PND PPND IPND ကျွန်တော်တို့ဒါအသုံးပြပုံဖြစ်ပါတယ်เนาะအဲကျွန်တော်တို့ဒီမှာအဲဘာမှဆိုလို့ရှိရင်3နှစ်ဆက်တယ်3လတစ်ခါဖြတ်တယ်3လတစ်ခါဖြတ်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီမှာအလွယ်နည်းပြောရမယ်ဆိုလို့ရှိရင်เนาะနည်းကတော့အမျိုးမျိုးရှိတယ်အလွယ်နည်းပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကသူပြီးလို့ရှိရင်ဘာလို့မလဲအမြောက်เนาะ sorry P လို့ရှိရင်အမြောက် 3 ပေါ့เนาะကျွန်တော်3လတစ်ခါဒါမျိုးဒါအလွယ်နည်းပေါ့နော်နော်ဒါဆိုလို့ရှိရင်ဒါ3လတစ်ခါဆိုသူဒီပမာဏတွင်းရမယ်โอเคဒါဒီပမာဏတွင်းရမယ်โอเคဒါအလွယ်နည်းပေါ့ဒီလိုလေးတွက်လို့ရပါတယ်ဒါကျွန်တော်တို့ PND PPND IPND အသုံးပြုနည်းဖြစ်ပါတယ်โอเคဒါဒီနေ့ကတော့ကျွန်တော်တို့ module 3ရဲ့နောက်ဆုံးသင်ခန်းစာနေ့လည်းဖြစ်ပါတယ်နောက်ပိုင်းဒီ function တွေအသုံးပြုပုံနဲ့ပတ်သက်ပြီးတော့နောက်ပိုင်းကျွန်တော်တို့နောက်ဆုံး module မှာကျွန်တော်တို့ပြန်ပြီးတော့လိုအပ်တာလေးတွေညီကုန်းချုပ်ပြီးတော့ပြန်သင်ပေးတော့အောင်မှာဖြစ်ပါတယ် module 3ကတော့ဒီမှာပြီးပါပြီเนาะကျွန်တော်တို့
လာမယ့် tutorial မှာတော့ module အသစ်သင်ခန်းစာအသစ်လေ့လာရမှာဖြစ်ပါတယ်အားလုံးပဲနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲ computer နဲ့ဆိုင်တဲ့အသိဉာဏ်ပညာဘုဒ္ဓတရားတွေတိုးပွားကြပါစေလို့ဆန္ဒပြုရင်းနှုတ်ဆက်လိုက်ပါတယ်